စီပိတ်ထားလို့ရချင်ရမယ်ငါတို့တန်တွေမြင်ကြနေအောင်မှာပဲငါတို့ရဲ့သက်ချုံငိမ့်လို့တွားရင်တွားမယ်ငါတို့တွေများကရထွေးနေအောင်မှာပဲပြည်သူသားအောင်ရှိမှမပြောင်းရတဲ့ဘောပြည်သူသားကြမ်းတဲ့တော်မူတဲ့လူမျိုးစေဖို့စီလို့ချင်တယ်ရေရကြမယ်ပြည်သူရဲ့သားဒါပြည်သူရဲ့သားပြည်သူသားတော်မူတဲ့လူမျိုးပြတ်စေဖို့ပြည်သူသားအာဏာရှင်တွေကိုမြတ်ပြစေဖို့စီလို့ချင်တယ်ရေရကြမယ်ပြည်သူရဲ့သားဒါပြည်သူရဲ့သားမြန်မာနိုင်ငံသူနိုင်ငံသားပေါင်း PND အသွေးသွေးကကင်ဝေးပြီးကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မရိမဒီနေ့နိုဝင်ဘာ25ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကအပြည်ပြည်ဆိုင်ရာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရင်းနေ့မှာကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းနွေဥပန်ဆုရှယ်ယာဝယ်ယူရမှာ relationship manager အဖြစ်အယောင်ဆောင်ကလိမ်လည်မှုများရှိနေတဲ့ဆိုတဲ့သတင်းခေဦးမြို့နယ်မှာကျေးရွာပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ကျေးရွာပြည်သူ့ကာကွယ်ရေးအဖွဲ့ဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းအကြမ်းဖက်စစ်ကောင်စီရဲ့ရွှေပန်းကုန်းရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ကစကားမှုအပဝင်16ဦးကိုတုံ့ပန်းအဖြစ်ဖမ်းဆီးရမိပြီးလက်နက်ခဲယမ်းတွေသိမ်းဆည်းရမိတဲ့ဆိုတဲ့သတင်းအောင်လံမြို့နယ်ကိုဦးတီစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကို PDF တွေကတိုက်ခိုက်လို့ရန်သူ73ဦးသေဆုံးနေဆိုတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းရေးစနာပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကအပြည်ပြည်ဆိုင်ရာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရင်းနေ့မှာကြေညာချက်ထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဒီကနေ့ကြာရောက်တဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရင်းနေ့မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကမြန်မာနိုင်ငံမှာစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးနဲ့အတူအသွင်ကူးပြောင်းရေးကာလနဲ့ Federal Democracy နိုင်ငံတော်တည်ဆောက်ရာမှာနိုင်ငံတကာသဘောတူစာချုပ်များစံညွှန်းများနဲ့အညီကျောင်းမတန်းတူညီမျှမှုရှိရေးလူနည်းစုအခွင့်အရေးနဲ့မြစ်သူကိုမျှချန်လက်ထားခြင်းမရှိစေရေးတို့ကိုအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါပြင်အမျိုးသမီးများနဲ့မိန်းကလေးများရဲ့အခွင့်အရေးများခိုင်မာအကောင့်လာစေရေးနိုင်ငံရေးပြုပြင်ပြောင်းလဲမှုများမှာအမျိုးသမီးများပါဝင်မှုကိုမြင့်တင်နိုင်ရေးတို့အတွက်ဘုံရင်မှန်းချက်ပန်းတိုင်တူညီတဲ့တော်လှန်ရေးအင်အားစုများနိုင်ငံရေးအဖွဲ့အစည်းများနဲ့အတူတကွလက်တွဲကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဖော်ပြထားတာတွေ့ရပါတယ်။ဒီနေ့ကြာရောက်တဲ့ပြည်ပဆိုင်ရာအမျိုးသမီးများအပေါ်အကြမ်းဖက်မှုများတိုက်ဖျက်ရေးနေ့မှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဖန်စီထိန်သိမ်းခံထားရတဲ့အမျိုးသမီးများအပါအဝင်နိုင်ငံရေးအကျဉ်းသားများအလုံးကိုအမြန်ဆုံးပြန်လည်လွတ်မြောက်ရေးအကြမ်းဖက်စစ်တပ်ကအမျိုးသမီးများမိန်းကလေးများအပါအဝင်မြန်မာပြည်သူများအပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုများအတွက်ပြည်ထောင်စုစီရင်ခြင်းမှကင်းလွတ်ခွင့်ရနေမှုအဆုံးသတ်ပြီးတရားမျှတမှုဖော်ဆောင်နိုင်ရေးတရားမဝင်စစ်အာဏာသိမ်းမှုနဲ့အကြမ်းဖက်စစ်တပ်ရဲ့အကြမ်းဖက်မှုများအမြန်ဆုံးအဆုံးသတ်ရပ်တန့်စေရေးတို့အတွက်နိုင်ငံတကာအတိုင်းအဝန်အနေနဲ့အကြမ်းဖက်စစ်ကောင်စီအပေါ်ထိရောက်တဲ့အရေးယူမှုများတွန်းမြင့်လှုံ့ဆော်ပေးရတဲ့အတွက်လည်း CRPH ကတိုက်တွန်းတောင်းဆိုထားပါတယ်အခုဆက်လက်ပြီးနွေဥပတ်ဆုရှယ်ယာဝယ်ယူရမှာ relationship manager အဖြစ်အယောင်ဆောင်ကလိမ်လည်မှုများရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ New Ban Spring Development Bank အဆုရှယ်ယာဝယ်ယူရမှာပြည်သူ့ဒဏဆက်ဆံရေးအရာရှိ relationship manager အဖြစ်အယောင်ဆောင်ကလိမ်လည်မှုများရှိနေတယ်လို့နွေဥပန်ကဒီကနေ့မှအသိပေးထုတ်ပြန်လိုက်ပါတယ်။အဆုရှယ်ယာဝယ်ယူနိုင်ခွင့်နောက်ကျတာနဲ့လက်လွတ်သွားမှာကိုစိုးရိမ်နေတဲ့ပြည်သူတွေရဲ့အားနည်းချက်ကိုအခွင့်ကောင်းယူပြီးတော့ Telegram Channel တွေနဲ့အခြားသောဆက်သွယ်ရေးလမ်းကြောင်းတွေကိုအသုံးပြုပြီးငွေကြေးလိမ်လည်မှုတွေစတင်ပေါ်ပေါက်နေပြီလို့နွေဥပန်ကအသိပေးထုတ်ပြန်ခဲ့တာပါ
ငွေကြေးလိမ်လည်သူတွေကပြည်သူဒနာဆက်ဆံရေးအရာရှိ relationship manager အဖြစ်အယောင်ဆောင်ကပြည်သူတွေကိုတိုက်ရိုက်ဆက်သွယ်ပြီးလိမ်လည်နေတာဖြစ်ပြီးတော့အဲ့လိုလိမ်လည်မှုဖြစ်စဉ်တွေကို screenshot တွေရထားတယ်လို့ဆိုပါတယ်ပြည်သူတွေအနေနဲ့ငွေဖြည့်ငွေလွှဲကိစ္စရပ်များအလုံးကိုမိမိတို့ရဲ့ຫນွေဥပံအကောင့်မှာရှာတွေ့နိုင်မဲ့ relationship manager များမှလွှဲပြီးတိုက်ရိုက်ဆက်သွယ်လာသူမြည်သည့်သစိမ်းတစ်ယောက်ကိုမှငွေလွှဲခြင်းမပြုလုပ်ကြဖို့ရန်အတွက်မြစ်တာရက်ခံအသိပေးထားပါတယ်ဆက်လက်ပြီးခေဦးမြို့နယ်မှာကျေးရွာပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ကျေးရွာပြည်သူ့ကာကွယ်ရေးအဖွဲ့ဖွဲ့စည်းလိုက်တဲ့ဆိုတဲ့သတင်းဖြစ်ပါတယ်။စကိုင်းတိုင်းခေဦးမြို့နယ်မှာအမျိုးသားညွရေးအစိုးရဂျာဂလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီမှချမှတ်ထားတဲ့မူဝါဒလမ်းညွှန်ချက်များနဲ့အညီနိုဝင်ဘာ23ရက်မွန်းလွဲ2နာရီမှာကျေးရွာပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ကျေးရွာပြည်သူ့ကာကွယ်ရေးအဖွဲ့ကိုဖွဲ့စည်းလိုက်တဲ့လူခေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှသိရပါတယ်။ကျေးရွာပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ကျေးရွာပြည်သူ့ကာကွယ်ရေးအဖွဲ့ကိုဖွဲ့စည်းတာကိုကြာကလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီမှချမှတ်ထားတဲ့မူဝါဒလမ်းညွှန်ချက်များနဲ့အညီပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုအကာအကွယ်ပေးနိုင်ရန်ရည်ရွယ်ပြီးကာကွယ်ရေးအုပ်ချုပ်ရေးပြည်သူ့ဝန်ဆောင်မှုလုပ်ငန်းများတရားဥပဒေစိုးမိုးရေးလုပ်ငန်းများစနစ်တကျဆောင်ရွက်သွားနိုင်ရေးအတွက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တို့မှဖွဲ့စည်းပေးခဲ့တာဖြစ်ပါတယ်။ခေဦးမြို့နယ်အတွင်းလက်ရှိအချိန်ထိကျေးရွာပြည်သူ့အုပ်ချုပ်ရေးအဖွဲ့က128ရွာနဲ့ကျေးရွာပြည်သူ့ကာကွယ်ရေးအဖွဲ့က131ရွာအထိဖွဲ့စည်းထားပြီးဆိုတာနဲ့ပြည်သူလူထုရဲ့အများဆန္ဒနဲ့အညီအဆိုပြုထောက်ခံအတည်ပြုလုပ်ငန်းစဉ်တွေနဲ့ဖွဲ့စည်းထားတာဖြစ်တယ်လို့အသိပေးထုတ်ပြန်ထားပါတယ်။ထပ်ပြီးတင်ဆက်ပေးမှာကတော့အကြမ်းဖက်စစ်ကောင်စီရဲ့ရွှေပန်းကုန်းရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ကစခန်းမှုအပါအဝင်16ဦးကိုတုံ့ပြန်အဖြစ်ဖမ်းဆီးရမိပြီးလက်နက်ခဲယမ်းတွေသိမ်းဆည်းရမိခဲ့တဲ့ဆိုတဲ့သတင်းဖြစ်ပါတယ်။စကိုင်းတိုင်းဝက်လက်မြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့ရွှေပန်းကုန်းရွာရဲစခန်းကိုနိုဝင်ဘာ21ရက်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစခန်းမှုအပါအဝင်16ဦးကိုတုံ့ပြန်အဖြစ်ဖမ်းဆီးရမိခဲ့တယ်လို့လက်နက်ခဲယမ်းတွေသိမ်းဆည်းရမိခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနအမှတ်1စစ်ဒေသရုံးကဒီကနေ့မှထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ရွှေပန်းကုန်းရွာရဲစခန်းကိုအမှတ်2ရွှေဘိုခရိုင်ကွက်ကဲရင်နဲ့ကွက်ကဲမှုအောက်မှာရှိတဲ့ PDF တပ်ရင်းတွေဝက်လက်မြို့နယ်ပကဖလှတော်တိုက်နယ်ပကဖရွှေပန်းကုန်းတိုက်နယ်ပကဖနဲ့ရွာသားကြီးတိုက်နယ်ပကဖတို့ပူးပေါင်းပြီးတော့နိုဝင်ဘာလ21ရက်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါစကန်သိန်းတိုက်ပွဲမှာရန်သူဘက်က3ဦးသေဆုံးပြီးစကန်မှုအပါဝင်16ဦးကိုဖမ်းဆီးရမိခဲ့တယ်ဆိုတာနဲ့ရန်သူလက်နက်ငယ်31လက်ကျင်းမျိုးစုံ6400ကျော်လက်ပစ်ပုံ32လုံးမိုင်း6လုံးကြီးအိမ်38ခုငွေကျပ်9သိန်းကျော်နဲ့ပစ္စည်းအချို့သိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်အခုပြောပြပေးမှာကတော့အောင်လမြို့နယ်ကိုဦးတီစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကို PDF တွေတိုက်ခိုက်လို့ရန်သူ73ဦးသေဆုံးတယ်ဆိုတဲ့သတင်းဖြစ်ပါတယ်။မကွေးတိုင်းအောင်လမြို့နယ်ကိုဦးတီစစ်ကြောင်းထိုးလာတဲ့အင်အား80ဦးခန့်ပါအကြမ်းဖက်စစ်တပ်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ကနိုဝင်ဘာ18ရက်နဲ့18ရက်2ရက်ဆက်တိုက်မိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား73ဦးသေဆုံးခဲ့တယ်လို့အောင်လမြို့နယ်ပကဖထမသိရှိရပါတယ်။နိုဝင်ဘာ18ရက်ကတန်ကရင်ကျေးရွာကိုဝင်ရောက်လာတဲ့အကြမ်းဖက်စစ်ကြောင်းအားမိုင်းဆွဲတိုက်ခိုက်ခဲ့ရာရန်သူ6ဦးသေဆုံးက2ဦးဒဏ်ရာရရှိခဲ့တယ်လို့အောင်လမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့သတင်းတာဝန်ခံမှနိုဝင်ဘာ24ရက်ဆွဲနဲ့သတင်းထုတ်ပြန်ထားတာပါနိုဝင်ဘာ18ရက်ပင်ဟုံကျေးရွာသို့နေမြေရှင်းလင်းရေးလှုပ်ဆောင်ရန်ရောက်ရှိလာတဲ့အကြမ်းဖက်စစ်ကြောင်းဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှအသင့်ထောင်ထားတဲ့တိုက်မိုင်းများထိမှပောက်ကွဲခဲ့ပြီးရန်သူ9ဦးသေဆုံးက10ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အတွက်ချက်ချင်းဆုတ်ခွာသွားတယ်လို့ဆိုပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြတ်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားပါမယ်။အကြမ်းဖက်စစ်ကောင်စီကလုံခြုံရေးတင်းကျပ်ထားတဲ့ရန်ကုန်မြို့မှာတပိတ်အင်အားစုတွေကဒီကနေ့မှလူထုတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတပိတ်အင်အားစုတွေကလက်ရှိຫນွေဦးတော်လှန်ရေးရဲ့အခြေအနေအရရက်ကိုပြည်သူလူထုကိုဟောပြောအသိပေးခဲ့ပါတယ်။တပိတ်ဦးဆောင်သူကိုနန်းလင်းကလူထုကြီးရဲ့ရွရွချွန်ချွန်တော်လှန်မှုကြောင့်ဒီကနေ့မှာတော့အာဏာလောဘတက်ပြီးလူထုကိုဖိနှိပ်နေတဲ့မင်းအောင်လှိုင်စစ်အုပ်စုဟာမရှုမလှအရင်နှိပ်နေပါပြီပြိုလဲကျနေပါပြီပျက်စီးနေပါပြီလို့ပြောကြားခဲ့တာပါရမပင်မြို့နယ်မှာအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်
ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ဇလင်ကြီးမြို့နယ်ရဲ့အောက်မန်သိတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက132ကွန်လှိုင်းတွေကိုအောင်တပြေနဲ့ကျိုးဆိုဖက်စစ်တပ်ကိုစွန့်ခွာကြပြည်သူရင်ခွင်ခိုလုံကြဆိုတဲ့စာသားတွေကိုကန်ဆွဲပြီးအကြမ်းဖက်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြပါတယ်။ဒါကတော့နိုဝင်ဘာလ25ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ Welcome to PVTV International. I'm going to present this week's editions of our news roundup. Cabinet news: Myanmar military will target civilians. In an address to the Humanitarian Assistance and Disaster Response Commissions of the NUG on November 14, Acting President Wale Sheila warned that the Myanmar military may intentionally target civilians. According to the statistic collected by the Ministry of Human Rights, the Myanmar military has committed more than 100 massacres since the coup. The acting president warned that intentional targeting of civilians, similar to the attacks at Basiji and Namba, Monglan Cat, may occur. He also expressed his gratitude to the ministry that have been able to work closely with CSO on ground to provide humanitarian assistance. Acting President calls for Myanmar military soldiers and police to lay down arms. Acting President Wale Sheila urged soldiers, police and non-CDM civil servants to join the resistance movement in his address to the nations on November 11. Instead of fighting the PDFs and allied forces, he urged military and police to lay down their arms because of the rising fear and turmoil within the military and the junta. The Strict Administration Council, SAC, in his context, the acting president said there is no dishonor in laying down arms. It is the right and moral thing to do. He also urged businesses stay supporting the SAC and non-CDN civil servants to understand the current state of affairs and come over to the resistance. Counter-offensive increases momentum of Spring Revolution. The momentum of the People's Spring Revolution has surged since late October as strategic counter-offensive leads to the takeover of camps and towns in the federal states and the regions where interim people's administrations are being established. The NUG announced on November 11. In Shan, Operation 1027, spearheaded by Three Brotherhood Ally, is making significant progress. In Kachin, the coalitions of Kachin Independence Army, KIA, and the People Defense Force, PDF, has taken the district town of Kolin in Sakai. As attack approached urban center, the Emergency Operation Coordinating Committee, EOCC, is working to mitigate the impact. The EOCC's primary objective is to provide support to groups on the ground before, during and after attacks aimed at gaining control over an area. The NUG has also appealed to local and international private donors, international governmental organizations, international non-governmental organizations, and civil society organizations to mobilize funds or deliver urgently needed emergency humanitarian assistance. NUG and the Karani State Interim Executive Council successfully evacuate UN staff. The NUG and the Karani State Interim Executive Council, IEC, coordinated approach in the offensive by the offenses of the Karani forces around Loikor and safely evacuated 228 UN and INGO staff based in Loikor. UN and INGO procedures require that agency evacuate staff and families during the armed conflict. A convoy of 33 vehicles left Loikor and safely arrived in Taungji, according to a joint statement of November 18. The joint statement further noted that 35,000 have been displaced by the recent fighting around Loikor and urgently need shelter, food and medicine. The NUG and IEC expressed gratitude to Karani forces and civil society organizations who helped in the evacuation.
Canadian Parliamentary Group calls for recognition of NUG. Canada's Parliamentary Friends of a Democratic Burma, a multi-party solidarity group, called on November 9 for the Canadian government to recognize the NUG as the government of Myanmar. The group outlined near-term priorities for the Canadian government. These include strengthening engagement with the NUG, provisions of direct aid and support to NUG control areas, and support for advanced warning system and the free flow of information. NUG assures security of bank savings. The NUG has issued the assurance of people's savings in private banks in areas under its interim administration. The increased momentum of the Spring Revolutions since late October has led to more areas coming under NUG's people administration. The NUG's interim central bank announced on November 13 that people saving in private banks in this area will be safe as measures have been taken to secure them, in line with Section 3 of the Interim Central Bank Law. All of the people's savings will be handed back to them systematically as stability is established. Over 950 billion Myanmar baht secured from calling branch of Myanmar Economic Bank. The Calling District Administration has secured 952.3 million Myanmar baht at the branch office of the Myanmar Economic Bank. The securing of the cash was carried out in line with the procedures of the Interim Central Bank. The Central Bank announced on November 14. Ministry of Education, Interim University Council issue 2023-24 Admissions Guide. The Interim University Council has issued an admission guide for 2023-24 academic year. The Ministry of Education announced on November 14, admissions will be open for 16 tertiary institutions. In addition to the general population, institutions will accept students currently participating in the revolution and from Rohingya education organizations. Residents can safely return to Kolin. MOHAI announced on November 14 that residents of Kolin who had fled during the KIA-PDF takeover of the town can now safely return to their home as the NUG has established an emergency district administration for public governance. The KIA-PDF has transferred administrations of the town of the emergency district administration as of November 8. Ministry of Health, donations for health assistance now accepted through NUG Pay and Spring Development Bank. The Ministry of Health announced on November 13 that it will accept donations for health assistance now through NUG Pay and the Spring Development Bank. These include general donations, donations for comrades injured in resistance activities or sick people displaced by fighting, and cash assistance for medical staff working on front lines. Donations can be sent to the ministry account on NUG Pay and at the Spring Development Bank. Interim Local Public Administration Central Committee, Prime Minister urges improved communication about local administration. Better internet and external communication is needed for the work of the local public administration, urged Prime Minister Mawin Kaitan at meeting of the Interim Local Public Administration Central Committee on November 16. The issuing of emergency orders, guidelines, and leaflets to inform the public, as well as good communications with the townships are necessary for both harm reduction and the functioning of the local administrations, he said. The Prime Minister also called for efforts to raise national and international awareness and improve press coverage of the work of the public administrations, including the areas of administration, judicial system, defense, and financial management. Ministry of Home Affairs and Immigration. The Ministry of Home Affairs and Immigration (MOHAI) issued an order on November 16 calling for non-citizen staff to take the NUG's final opportunity to join the resistance. He warned that the failure to do so will result in severe and unavoidable legal actions. The ministry order also specifically called for the police force and non-citizen staff from the General Administration Department, Bureau of Special Investigation, Prison Department, Fire Department and Immigration in Sagai region to submit their relevant department documents to the nearest township administration group under the NUG. Ministry of Human Rights, Myanmar military airstrike killed 17 in Htwe. The Myanmar military carried out 2 airstrikes on Htwe in Sagai between November 12 to 14, said the Ministry of Human Rights on November 16.
The strike killed 17 people in total, including 2 children under 2 years of age, 1 child under 6, and a pregnant woman. Another 26 people were injured, while homes and monasteries were destroyed, despite the fact that there is currently no fighting in the area. Airstrike in Chin State kills 11. The Myanmar military launched an airstrike on Welu village, Matupi Township, Chin State on the evening of November 15, 2023. According to the Ministry of Human Rights, the attack was not in response to any military actions on the part of resistance forces, as the area has military activity. At approximately 6:40, one fighter jet dropped a large cluster bomb while another fires rockets. 11 people were killed, 8 of whom were children. 4 others were seriously injured, including a 5-year-old child. A total of 22 houses and schools and a church were damaged. Military news from November 13 to 19. Major developments in the third week of November include resumptions in fighting between the Arkhan Army, AA and the Myanmar military in Rakhine State, and uptake in surrender by soldiers from Myanmar military. On November 13, the AA attacked military posts in Yatidang Township, breaking a nearly 1-year ceasefire with the Myanmar military. In the context of Operation 1027, the AA attacks show that the counter-offensive against the military has suppressed to Rakhine State. Since the resumption of hostility, AA has taken nearly 40 Myanmar military border defense camps and police stations. In some cases, troops deserted the camps without fighting. The AA has captured Major Tan Zintong and Captain Pyo Zia Lai of the Sidri-based Light Infantry Battalion 344. In addition, 22 police officers at Apawat Village Police Station in Chawto Township surrender with their weapons to the AA, as is overrun the Pautor Police Station. The AA has also captured the 2 military camps at Trong Ai Strategy and Nobun Strategy in Balawat Township, Che and Dongyu Camp in Maundo Township. The renewed fighting is currently concentrated in townships along the Bangladesh-Myanmar border. North of Rakhine, revolution forces in Chin have captured and raised the Chin national flag over Recorder near the India-Myanmar border. This is the first town in Chin State to be seized by resistant forces. It is anticipated that more fighting to occupy towns will occur in Chin. The airstrike by the Myanmar military, which typically coincide with this fight, have been noticeably absent so far. There has been a rapid increase in surrender or defections to resistant forces in Shan, Zagai, Chin, Karani and Karen. These surrenders have grown from individuals to platoons to non-battalions. A rapid uptake in surrenders could over time lead to the collapse of the Myanmar military. The first surrenders of an entire army battalion occur in Laogai on the Myanmar-China border as the 127 Strong Infantry Battalion, 127 including its commander and their 134 family members, surrendered to 3 BHA forces. The inclusion of their family is notable, indicating that not only the soldier but those closest to them. The lieutenant colonel who led the surrender is being hailed for choosing the lives of his men and their loved ones over a doomed battle. And may continue fighting in Loikor on November 16. 32 soldiers and their commanders stationed at Loikor University surrendered to the Karani Nationality Defense Force (KNDF). Video footage showed the soldiers coming out of the gates of the university, most of them visibly underfed and some badly wounded. The KNDF moved the soldiers to an open field, while medics immediately started to treat the wounded men. Further south, 23 soldiers from a light infantry battalion surrendered with their weapons to a joint PDF Karen National Liberation Army Force at Chaunokwa, Chaimayo Township in Mon. Significantly, one of the pilots who ejected from F-8 aircraft shown down by the Karani forces has surrendered on Sunday, November 19 to the Karani National Progressive Party (KNPP). He is the first pilot to be captured or to surrender to revolution forces. The noticeable increase in surrender is due to fatigue, demoralizations and awareness of much increased livelihood of frontline duty within the military, arising from nationwide strategy of the NUG and its alliance. Further evidence of the military stick lies in the calling up of non-combat military personnel, as well as the training of civil servants and veterans, all to replace the increased losses of the resistant forces. The junta is also attempting to bolster its forces with Puzzolti militias, civil servants and family members of soldiers.
The evidence of the last week is that this is unlikely to be successful. Summary of the Association for the Assistance of Political Prisoners AAPP statement on the current situation, which is updated on 17 November 2023. Since the 1st of February 2021 coup, a total of 4,190 people, including pro-democracy activists and civilians, have been killed by the junta and pro-military groups during the Spring Revolution. In addition to the total fatality figure, AAPP has documented around 500 deceased persons whose names are unknown and still need to be verified. Since the coup, a total of 25,420 people have been arrested by the junta in relation to its seizures of power. 19,693 are currently in detention, 8,067 of whom are serving sentences. There are a total of 120 post-coup death row prisoners as of November 17, 2023. 119 people have been sentenced in absentia, of whom 43 have been sentenced to death. This makes a total of 163 people who have been sentenced to death. 5,727 people have already been released. These are the numbers verified by AAPP. The actual numbers are likely much higher. Let's see what we have for our weekly roundup news in coming weeks. Thanks for watching PVTV International. The new Dollarima, Jumper sit and Argent, yes, such a Muja. At the big hair, new to Yagoni, Nazashiba. New Dollarima, Koya and do to Tamo, Mibat Tamo Koya in our battle. Tamole, Senior Dachin. Sashi have been social layare, Timbitazuri, social mua, Panema, Satu lumiare, Piting lumiare, social mood Cuba. Trisaro alongale, T social movie at work. City Kainachin Kansajaya. Najin Kanzani must be there. At that big age, I knew to Yagoni and Mitazu. Baba Naung is same people. Sunshine movie, the Zodiac lower bar. Later, Jenny Pisa Kajare, to Yagoni goes out. Dashing Jay get a Genoria, down goes the Shiva. Dolaima, Minyaswa at the Belu Kajare, New Utu Yagani, Computer lay out the low. The two Yagani, Jay to Mitazu, Toile, the Zondia, nothing will be a yautalo. New Dolai, Army Motor, a tout good Puya lay shouted. Don't new to Yagamia, with I sajo, season ma, that are the bowing Beja water to do pay copiation. Dolai at the Beluke, new to Yagami, Shizubi, through it, Jenny to Mitazu, a tout bent on their people. Don't new to Yagamia, with I sajo, where you are patient and sewing up. www.facebook.com/Our Spring Heroes Facebook page ကနေတစ်ဆင့်တိုက်ရိုက်ဝယ်ယူနိုင်ပါတယ်ရှင်။ မြို့တော်နိုင်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်ရည်သူမိသားစုတွေရဲ့လက်ထဲရောက်အောင် PVTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်ရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လန်ရေးကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေလည်းရှိနေမှာအသိကြပါပဲ။တော်လန်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကို
သက်ရှင်ကြံရခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရဲ့တောင်းပါကြီးတော့ပုံအောင်ပါ နော်မလာ15ရက်နေ့ကအမျိုးသမီးများနဲ့မိန်းကလေးများပေါ်ကြမ်းဖက်မှုပပျောက်ရေးအပြည်ပြည်ဆိုင်ရာနေ့ဖြစ်ပြီးအမျိုးသမီးများပေါ်ကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားဆောင်ရွက်မှုရဲ့ပထမဆုံးနေ့လည်းဖြစ်ပါတယ်။ဒီ16ရက်တာလှုပ်ရှားဆောင်ရွက်မှုဟာနေ့စဉ်နော်မလာ15ရက်နေ့မှာကြာရောက်တဲ့အမျိုးသမီးများနဲ့မိန်းကလေးများပေါ်ကြမ်းဖက်မှုပပျောက်ရေးအပြည်ပြည်ဆိုင်ရာနေ့ကနေစပြီးတော့ဒီဇင်ဘာလ10ရက်နေ့မှာကြာရောက်တဲ့ကမ္ဘာလူခွင့်ရေးနေ့ထိကျင်းပပြုလုပ်တဲ့နိုင်ငံတကာလှုပ်ရှားမှုတည်းဖြစ်ပါတယ်အမျိုးသမီးများပေါ်ကြမ်းဖက်မှုရဲ့အန္တရာယ်ကိုမိမောင်းထုတ်ပြဖို့နဲ့ဒီလိုကြမ်းဖက်မှုတွေပပျောက်ရေးဆောင်ရွက်မှုတွေဟာအရှင်အဟုန်မြင့်ပြီးဆောင်ရွက်ဖို့လူကြောင်းရည်ရွယ်လှုပ်ဆောင်တာလည်းဖြစ်ပါတယ်ဒီနိုင်ငံတကာလှုပ်ရှားမှုကြီးကိုနေ့စဉ်ကျင်းပရတဲ့အဓိကအကြောင်းရင်းကတော့ကမ္ဘာတဝန်းမှာအမျိုးသမီးများပေါ်ကြမ်းဖက်မှုတွေဟာအကျေပြန့်ဆုံးဖြစ်ပေါ်နေတဲ့လူခွင့်ရေးချိုးဖောက်မှုတစ်ခုဖြစ်ဒီနေ့ထိဆက်လက်ရှိနေတဲ့အကြောင်းလည်းဖြစ်ပါတယ်ဒီကြမ်းဖက်မှုတွေဟာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာစီးပွားရေးဆိုင်ရာဒါမှမဟုတ်လို့ရှိရင်လိင်ပိုင်းဆိုင်ရာပုံသဏ္ဍာန်မျိုးမျိုးနဲ့ရှိနိုင်ပြီးတော့မကြာခဏဆိုသလိုပဲမိသားစုတွင်ဒါမှမဟုတ်လို့ရှိရင်လုပ်ငန်းခွင်အတွင်အကြမ်းဖက်ခံရသူနဲ့ရင်းနှီးသူတို့ကကျူးလွန်လေရှိကြပါတယ်တကမ္ဘာလုံးမှာရှိတဲ့အမျိုးသမီးတဦးထဲကအမျိုးသမီးတဦးဟာသူမရဲ့ဘဝတသက်တာမှာအမျိုးသားတဦးဒါမှမဟုတ်လို့ရှိရင်အမျိုးသားတချို့ရဲ့အကြမ်းဖက်ခြင်းကိုခံရနိုင်တယ်လို့သူသေသနာလုပ်တဲ့ဖွဲ့စည်းတွေကခန့်မှန်းထားပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာအမျိုးသမီးတွေပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုပုံမကြကြပြန့်ပြန့်လှုပ်ဆောင်လာခဲ့တယ်လို့အကြမ်းဖက်မှုတွေကိုလက်နက်တပွေအသုံးချလာခဲ့တာလေဒီနေ့အထိဖြစ်ပါတယ်ဒါ့အပြင်အာဏာသိမ်းမှုမတိုင်ခင်တိုင်းသားဒေသတွေနဲ့ရင်ဂျာတွေပေါ်မှာလိင်ပိုင်းဆိုင်ရာကြမ်းဖက်မှုကိုကာလကြာရှည်လှုပ်ဆောင်လာပြီးတော့ပြစ်ဒဏ်ပေးခံရခြင်းကနေမြန်မာစစ်တပ်ကလုပ်ငန်းချမ်းသာခွင့်ရနေခဲ့ပါတယ်ဒီနေ့2023ခုနှစ်အမျိုးသမီးများနဲ့မိန်းကလေးများပေါ်ကြမ်းဖက်မှုပပျောက်ရေးပြည်ပဆိုင်ရာနေ့ရဲ့ဆောင်ပုဒ်ကတော့အမျိုးသမီးများနဲ့မိန်းကလေးငယ်များပေါ်ကြမ်းဖက်မှုကိုတားဆီးကာကွယ်ဖို့ရင်းနှီးမြှုပ်နှံကြပါစို့ဆိုတဲ့ဆောင်ပုဒ်ဖြစ်ပါတယ်အမျိုးသမီးများနဲ့မိန်းကလေးများပေါ်ပုံသဏ္ဍာန်မျိုးမျိုးနဲ့နေ့စဉ်နဲ့ညကျူးလွန်နေရှိတဲ့အကြမ်းဖက်မှုတွေဒီတားဆီးကာကွယ်နိုင်တဲ့အရာတစ်ခုဖြစ်ပြီးတော့တားဆီးကာကွယ်နိုင်ဖို့လည်းပဲကျွန်တော်တို့တူးချင်းအနေနဲ့တော့လည်းကောင်းကျွန်တော်တို့အစုဖွဲ့အနေနဲ့တော့လည်းကောင်းပုံမူလှုပ်ဆောင်ဖို့လိုအပ်ပါတယ်ဒါကြောင့်အမျိုးသမီးများနဲ့မိန်းကလေးများပေါ်အကြမ်းဖက်မှုကိုတားဆီးဖို့အချိန်တွေအရင်းမြစ်တွေပုံမူရင်းနှီးမြှုပ်နှံခြင်းအပြင်ပါဝင်ပေးဖို့တိုက်တွန်းလို့ဆိုရပါတယ်ခင်ဗျာဟုတ်ကဲ့ခုဆိုရင်ကျွန်တော်တို့မန္တလေးခရိုင်တရင်တွေဖြစ်တဲ့အမှတ်3တရင်အမှတ်4တရင်အမှတ်5တရင်နဲ့အမှတ်6တရင်တို့ဟာရွှေပြည်သိုးကမ်းမေးကိုလှုပ်ဆောင်နေပါတယ်အခုဆိုရင်စစ်ကောင်စီအာဏာသိမ်းထားတာ2နှစ်ကျော်လို့3နှစ်ပြည့်တော့မှာပဲဖြစ်ပါတယ်တော်လိုင်းကြီးကလာကြာမြင့်လာတာနဲ့အမျှကျွန်တော်တို့တော်လိုင်းကြီးအဖွဲ့တွေရဲ့ဆွမ်းဆောင်ရည်ကလည်းတစ်နေ့ထက်တစ်နေ့ပုံမှုတိုးတက်လာတာကိုတွေ့မြင်ကြမှာပဲမြေပြင်မှာဆိုရင်စစ်ကောင်စီနဲ့တူတင်ကိုတင်ချနိုင်တဲ့အနေအထားတွေတောက်လာသလိုကျွန်တော်တို့ဝင်းဟင်းမှာဆိုလို့ရှိရင်လည်းစစ်ကောင်စီတပ်တွေကိုတိုင်းထားတစ်ခုထိချိန်ချောက်ထားနိုင်လာပြီပဲဖြစ်ပါတယ်ဦးရဆောဦးရ
ဒီကမ်းမိတ်မှာဆိုရင်ကျွန်တော်တို့ရဲ့မြေပြင်စစ်စင်ရေးတာမကဝေဟင်စစ်စင်ရေးနဲ့ပါပူးတွဲလှုပ်ဆောင်နိုင်မှုဒရုန်းတွေပြင်ဝန်းတွေကြီးစောင်းရပုံမလွယ်လာပါ I wanna say something. အခုလိုအခြေအနေကြီးရောက်ရှိနိုင်လာတာဟာပြည်သူလူထုရဲ့ထောက်ခံအားပေးထောက်ပံ့မှုတွေကြောင့်ပဲဖြစ်ပါတယ်ပြည်သူလူထုရဲ့ထောက်ပံ့မှုမပါပဲဘလို့မှကျွန်တော်တို့ဒီအခြေအနေကြီးရောက်ရှိနိုင်လာမှာမဟုတ်ပါဘူးဗျ ဒါကြောင့်ပြည်သူတွေအနေနဲ့ဒီရွှေပြည်သိုးကမ်းမင်းကိုထဲထဲဝင်ဝင်ပါဝင်ကူညီအားဖြည့်ပေးဖို့တိုက်တွန်းအပ်ပါတယ် ဒီလို fish wings လေယာဉ်တွေရဲ့ကုန်ကျစရိတ်ဟာတစ်စီးကို330ရှိပါတယ်လေယာဉ်တစ်စီးစာကိုတဦးတည်းတစ်ဖွဲ့တည်းကလှူဒန်းနိုင်တယ်လို့3ဦးပေါင်းပြီးလဲတစ်စီးစာလှူဒန်းနိုင်ပါတယ် drone တစ်စီးစာလှူဒန်းသူများကိုမန္တလေးရွှေပြည်စိုးလေတက်ရဲ့လေရင်ကိုယ်တွေမှာသက်ဆိုင်ရာအလှရှင်အမည်တွေကိုကပီးမှတ်တမ်းထိုးပြီးအောင်မဲ့အပြင်တီးသန့်ကွန်ပျူတာလက်မှတ်ကိုလည်းပေးအပ်သွားမှာဖြစ်ပါတယ်မန္တလေးမြို့ကိုမြေပြင်ကနေတောင်ကဝေဟင်ကနေပါစိုးမိုးမဲ့ရွှေပြည်စိုးစစ်စစ်ကြီးမျိုးသားညီညွတ်ရေးအစိုးရအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့မြစ်တိကိုယ်စားလှယ်တဦးတစ်ယောက်နဲ့မှတွဲဆုံဆွေးနွေးတာမျိုးမရှိဘူးလို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ရုံးပြောရေးဆိုခွင့်ရှိသူဦးတင်ဖုန်းလတ်ကဒီနေ့မှပြောကြားလိုက်ပါတယ်။ NUG အနေနဲ့ဘယ်စစ်ကောင်စီရဲ့ကိုယ်စားလှယ်နဲ့မှတွဲဆုံဆွေးနွေးခဲ့တာမရှိပါဘူး။တွဲဆုံဆွေးနွေးမှုတွေညှိနှိုင်းခဲ့တာလည်းမရှိပါဘူး။အခုချိန်ဟာတွဲဆုံဆွေးနွေးရမယ့်အချိန်မဟုတ်ဘူးလို့ဦးတင်ဖုန်းလတ်ကပြောကြားလိုက်တာပါ။အင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာအကြမ်းဖက်စစ်ကောင်စီရဲ့ဂျာကန်ကိုယ်စားလှယ်တွေနဲ့တော်လှန်ရေးအင်အားစုတချို့တွဲဆုံဆွေးနွေးမှုရှိတယ်ဆိုတာနဲ့အပြူသဘောဆောင်တဲ့တိုးတက်မှုတွေရှိနေတယ်လို့ဒီနေ့မနေ့သတင်းဌာနတွေမှာဖော်ပြခဲ့ကြပါတယ်။ဒီဂျကာတာမှာပြုလုပ်တဲ့ဆွေးနွေးပွဲကလည်းပုံမှန်အင်ဒိုနီးရှား Special Envoy ရုံးနဲ့တွဲဆုံဆွေးနွေးညှိနှိုင်းမှုတစ်ခုပဲဖြစ်ပါတယ်။သဘောထားအမြင်တွေဖလှယ်ကြတဲ့ဆွေးနွေးပွဲပဲဖြစ်ပါတယ်။ NUG နိုင်ငံသားရဲ့အာဆီယံကိုယ်စားလှယ်တဦးတက်ရောက်ခဲ့ပြီးမဟာမိတ်များနဲ့ညှိနှိုင်းသဘောတူထားတဲ့ရည်တည်ချက်တွေကိုပဲဆွေးနွေးခဲ့တာရှိပါတယ်လို့ဦးတင်ဖုန်းလက်ကပြောပါတယ်။ဒါအပြင်ဦးတင်ဖုန်းလက်ကအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာအဖွဲ့လိုက်သီးခြားတွေ့ဆုံမှု separately based on grouping ဆိုတဲ့အချက်ကိုသတိထားရမှာဖြစ်တယ်လို့ထောက်ပြထားပါတယ်။လုံခြုံလွတ်လပ်ခြင်းကိုဉာဏ်မျိုးသူတိုင်းအတွက်အကာအကွယ်ပေးမယ့်ခေတ်သစ် digital ပြည်သူ့ဘဏ်မြန်မာကျပ်အပြင် US ဒေါ်လာစင်ကာပူဒေါ်လာဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ဘဏ်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောငွေကြေးစနစ်စုံနေတဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ web application ကတစ်ဆင့်စိတ်ကြိုက်စီမံအသုံးပြုချင်ပါသလားငွေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ငွေကြေး USDT နဲ့အရိုက်ငွေဖက်နိုင်ပါပြီအခုချက်ချင်းပဲနွေဦးဘဏ်အကောင့်ဖွင့်ဖို့စီးရင်ပေးထားလိုက်ပါတော့နော်ဟုတ်ကိုကြီးကျွန်တော်စကားမှာဆက်ရှောင်းနေတအားများလာတယ်စေးဖို့လိုနေပြီအာစိတ်မပူနေကြတယ် STP ပန်ရှိတယ်အရမ်းမြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံတယ်အမကန်ချက်လည်းရှိတယ် Fundraising ပွဲလေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်နေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ရေးကနွေဦးဘန်
တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းတွေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေ့ပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေ့ပြောင်းဖို့အတွက်သယ်ယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံး2ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရလမ်းကြောင်းတွေကိုရှုပ်ဝက်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်မိမိအိမ်ကထွက်ခွာချိန်မှာကိုယ်နဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်းငွေသားဘဏ်ကတ်စေဝါ power bank radio ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်မိသားစုတိုင်းအတွက်ရှေးဦးသူနာပြုဆေးနဲ့ဆေးပစ္စည်းတစ်တာနိုင်မီးချစ်ဖျောင်းနိုင်ခြင်ဆေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်းရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်းထားရှိရပါမယ်တော်လိုင်းရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိစက်နယ်မြေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေဘုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်တိုက်ပွဲတွေစတင်လာပြီးဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရက်နဲ့စန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်ကြီးစံလာရာရက်နဲ့လွတ်ရာနေရာမှာနေကြရမယ်ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အဦဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေပုံခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွယ်ရာရှိတဲ့နေရာတွေမှာပုံခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ban နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဦးသူနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိဘဲကင်တွယ်တာစူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့လိုပါတယ်မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေးတွေနဲ့နေထိုင်တာစတဲ့အလေးကျင့်တွေကိုပြိုးထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်လက်တုံးချောင်းထောင်နေလို့နဲ့ငါတို့လူချင်းနဲ့ပန်းနိုင်ကိုရောက်မှာမဟုတ်ဘူးဆိုပြီးကျွန်မလက်နက်ကန်လမ်းစဉ်ကိုရွှေ့ဖို့ဆုံးဖြတ်ခဲ့တာပေါ့
ဒီအာနာမသိငင်တုန်းကတော့ကျမပါတီစိုက်နေပေါ့နော်အနန္ဒီတွေကညွန့်နဲ့ပြန်ကြားရေးတာဝန်ခံအနေနဲ့လှုပ်ရှားခဲ့တယ်ပေါ့အာနာသိန်းတော့ခါကြတော့မယုံနိုင်ဘူးပေါ့ကျမတို့ကဒါကြီးမယုံနောက်ပိုင်းကျမှဒါအတီးဖြစ်သွားပြီဆိုပြီးတော့ကြားတော့ကျမတို့စိတ်တွေဘလို့မှနေလို့မရအောင်အင်္ဂါလဲဖေဖေတို့ကလည်းတမိဘယ်မှမသွားနဲ့ဘာမှမလုပ်နဲ့စောင့်ကြည့်အောင်လို့ပြောကျမဘလို့မှအိမ်မားကိုနေလို့မရအောင်ဖေဖေရဲ့တမိကိုတနေ့ရလှုပ်ပါတခုခုပြောပါဒီတိုင်းကြီးဆိုရင်တမိယူချင်တာလို့စိတ်တွေလေးနေပြီလို့ပြောတော့ဖေဖေကအေးအဲ့ဆိုလည်းငါတမိမနေ့လေးမှာတော့ဆန္ဒပြတယ်အဲ့ဒီကိုသွားလို့လွတ်လိုက်တော့ကျမတို့ဒေတာအမတယောက်နဲ့မန္တလေးသွားပြီးဆန္ဒပြမမေစီတွေနဲ့အဲ့ဒီကိုသွားတော့ခါကျသူတို့နဲ့တိုင်မင်းတော့ဟုတ်ပြီအဲ့ဆိုရင်ငါတို့ဒေတာမှာဒီလိုတွေလုပ်ကြမယ်ဆိုဖွဲ့တယ်ပြီးတော့ဆန္ဒပြခဲ့ကြတာပေါ့ဆန္ဒတွေပြကြလက်သုံးချောင်းတွေထောင်ကြပထမတော့ကတော့နည်းနည်းလေးဆိုင်ကတပိတ်လေးစလုပ်တယ်ဆိုင်ကတပိတ်လေးစလုပ်နောက်ပိုင်းကျတဖြည်းဖြည်းနဲ့လူအင်အားတွေများအားရလိုက်တာပေါ့ပြောလိုက်တာလက်သုံးချောင်းထောင်ပြီးဆန္ဒတွေပြခဲ့ကြတယ်တခါမြို့ပေါ်မှာတပိတ်တွေဖြွေခွင်းခံရတော့ကျမတို့ရတဲ့လောက်လှုပ်ရှားမဲ့ဟဲ့ဆိုတိုက်နေပေါ့ကျမနေတဲ့ဆိုတော့တိုက်နေတပိတ်တွေလှုပ်ကြတယ်တိုက်နေတပိတ်တွေလှုပ်ကြတော့လမ်းကြောင်းရှုပ်တယ်ဆိုတခါရက်ကြီးတပိတ်တွေလှုပ်ကြပြန်ရောနောက်ပိုင်းကျတော့စစ်ကောင်စီကရက်ဆက်လူမဆန်းစွာဖြိုခွင်းတဲ့အချိန်မှာတော့ကျမတို့ဘလို့မှဒီတိုင်းလက်သုံးချောင်းထောင်နေလို့ငါတို့လူချင်းနဲ့ပန်းနိုင်ကိုရောက်မှာမဟုတ်ဘူးဆိုပြီးကျမလက်နက်ကင်လမ်းစဉ်ကိုရွှေဖို့ဆုံးဖြတ်ခဲ့တာပေါ့အဲ့မှာ4လပိုင်း16ရက်တကြံအတက်နေမှာအဲ့လူစစ်ကောင်စီကပေါ့စစ်လာရှာကြတော့ကျမအဲ့ရနေစားပြီးအိမ်ကနေထွက်ခဲ့ရတာပေါ့အဲ့တုန်းကကျမရဲ့သားလေးက4နှစ်ကျော်လေးပဲရှိသေးရထားခဲ့ပြီးကျမထွက်လာခဲ့ရလမ်းလည်းမသိဘူးပေါ့စစ်ပညာသင်သွားမယ်ပေါ့ KIA တဲ့ပေါ့တိုင်းသားလက်နက်ကင်နေစီသွားမယ်လိုက်မှာလားဆိုလိုက်မယ်ဒီတိုင်းတော့ငါမနေနိုင်ဘူးပေါ့ငါတို့လက်သုံးချောင်းထောင်နေလို့နဲ့ငါတို့လူချင်းနဲ့ပန်းတိုင်းမရောက်ဘူးပေါ့တက်ခံရတဲ့ပြည်သူတွေဆိုလည်းရက်ဆက်ပဲအဲ့ဒါတွေတော့ငါမခံစားနိုင်ဘူးဆိုပြီးတော့ကျမတို့ပေါ့တက်ဖို့ဆုံးဖြတ်ခဲ့တာပေါ့ဆုံးဖြတ်တော့မရပဲယောက်ျားလေး19ယောက်မိန်းကလေးကျမတယောက်တည်း4လပိုင်း20ကျော်လောက်နေမှာပေါ့20ကျော်လောက်မှာကျမတို့ရောက်သွားတော့ဟိုရောက်တော့အပတ်စဉ်3 KIA ရဲ့အခြေခံစစ်ပညာသင်တဲ့အပတ်စဉ်3မှာတက်ရမယ်ဒီအနေနဲ့တဖြည်းဖြည်းနဲ့ရောက်ချလာတာမြို့သမီးလေးတွေမရကျမတို့က219ယောက်ရှိရအပတ်စဉ်3မှာမြို့သမီး9ယောက်ပဲပါတာမြို့သမီး9ယောက်နဲ့အခြေခံစစ်ပညာသင်ကျူးစားပြီးတင်ခဲ့တာပေါ့ကျမကြီးမကောင်းလဲအားလဲသွားရင်တော့ကျမမေ့လဲသွားရင်တော့ခေါ်ပြီးစေးခန်းတာပို့ဒီတိုင်းကတော့မရဘူးကျမတင်မှာကျမကိုဆရာတောက်ကမေးတယ်ဒီဟာတွေသင်ပြီးရင်းနဲ့ဘာဆက်လုပ်မှာလဲတဲ့ဒါတွေသင်ပြီးရင်လားလို့ကျမနိုင်တဲ့ဘက်ကနေလုပ်မယ်လို့ပေါ့ရှည်တန်းအဲ့လိုပေါ့စစ်တိုက်ထွက်ရမယ်ဆိုလိုက်မယ်တကယ်လို့လိုက်ဖို့အခွင့်အရေးမရခဲ့ဘူးဆိုရင်တော့မှပေါ့ကျမဒီပညာတွေကိုစင်ပွားအနေနဲ့ပြန်လဲမျှဝေမယ်ပေါ့ကျမတို့ရက်ဒေတာမှာရှိတဲ့ဒီပုံမလာနိုင်တဲ့စိတ်တက်ကြွတဲ့လူငယ်တွေနဲ့ကျမပြန်ပြီးတော့ဒီအခြေခံစစ်ပညာတွေကိုပြန်မျှဝေမယ်လို့ပြောအဲ့မှာကျမတို့တင်နေဆရာမကောင်းတယ်ပေါ့အဲ့ညာလေးကကောင်းတယ်ဆိုပြီးတော့အဲ့လိုလေးပြောတော့ပြန်ဆင်းခဲ့တာပေါ့ပြန်ဆင်းခဲ့အောက်ရောက်တော့ခါကြတော့ရေဦး30ဘက်မှာအကူကြီးတောင်းလို့အဲ့ဘက်မှာတစ်ခါမြင့်မှုဘက်မှာတစ်ခါပေါ့အဲ့လိုခြေခံပညာသင်ပေးတယ်ပေါ့ပေးကြတယ်စစ်ပညာသင်တန်းတွေပေးကျမတို့ရည်ရွယ်ချက်ကကိုဒါမလုံနိုင်ဘူးအဲ့လိုမှမပါဝင်နိုင်ဘူးဆိုပါဝင်နိုင်တဲ့ဘက်ကနေလုပ်မယ်ပေါ့
ဟုတ်ပေါ့တကယ်လို့ကျမတို့အပေါ်မှာတက်တော့မှနည်းနည်းကြက်တန်းတယ်လေကိုယ်စီကကလေးတွေအခြေခံပါသွားတယ်ဆိုရင်တော့မှမစိုးဘူးပေါ့မြန်ခီးရောက်တယ်ဆိုတဲ့အတွေးပေါ့အဲ့ဒါလေးတွေဝင်လာပြီးတော့အကောင်းဆုံးဖြစ်အောင်တော့ကြိုးစားပြီးတော့တင်တန်းတွေပေးခဲ့တယ်အဲ့တင်တန်းတွေမှာလဲဟိုပေါ့စစ်တီတော့ကျင်းဝတ်တွေပေါ့လိုက်နာမဲ့စစ်စည်းကမ်းတွေပေါ့ COC အောက်ကနေဘလူပုံစံနဲ့သွားရမယ်ပြည်သူတွေကိုဘလူမျက်နှာမူရမယ်ဆိုတဲ့ဟာတွေတိကထားတင်ပေးတယ်ကျွန်မကတော့ရှေ့တန်းမှာအမိတ်နောက်တန်းမှာစီကံတပေမသိမ့်လိုက်နာရမယ်ဆိုတဲ့အကြောင်းလေးတွေပြောပြရတယ်ပေါ့ကျွန်မက2021 5လပိုင်းတုန်းကဒုတိယတစ်ခေါက်ပေါ့နော်ဒုတိယတစ်ခေါက်အနေနဲ့ခရိုင်ကိုပြန်သွားပြီးတော့မိုင်းတင်တန်းသွားတက်တယ်မိုင်းတင်တန်းတက်ပြီးတော့မိုင်းတင်တန်းကတပတ်ဆိုပြီးတော့ကျွန်မ6လလောက်ကြာသွားတာအဲ့ပေါ်မှာပြန်လာတဲ့အချိန်မှာ SUGF ဆိုပြီးတော့ UG အဖွဲ့လေးဖွဲ့ပြီးတော့ကိုရက်ကိုဒေတာမှာတော့ mission လေးတွေလုပ်သေးတယ်ကိုတက်နိုင်တဲ့ဘက်ကနေပေါ့သူတို့ကမိုင်းထောင်သားမယ်ဆိုကျမတို့ကမိုင်းလုံးတယ်နောက်တန်းကနေလူအပ်တာလုတ်ပြီးတယ်ပေါ့ကလေးတွေနဲ့ကျမရဲဘော်တွေနဲ့တူတူအကုန်လုံးကိုတက်နိုင်တဲ့ဘက်ကနေကူညီတယ်ပေါ့သူတို့ကမိုင်းထောင်မယ်ဆိုကျမတို့ကမိုင်းလုံးတယ်မိုင်းလုံးတွေတည်ပို့တယ်အဲ့ကိုမိုင်းတင်တန်းစင်ပွားတင်တန်းပြန်ပေးရသေးတယ်သူတို့ရဲ့ကိုညီကဒီကောင်ကနေပြီးတော့ဒီဟာလေးသွားပြီးတော့ကိုညီပေးပါအောင်လို့ကိုညီတောင်းတော့ကျမတက်တဲ့ဟာလေးနဲ့ပြန်ပြီးတော့ရဲဘော်တွေကိုကျမမိုင်းတင်တန်းစင်ပွားတင်တန်းပြန်ပေးခဲ့သေးတယ်ဒီရောက်တော့ကြာရတာဝန်ပေါ့ရောက်တဲ့နေရာတော်လန်ကြီးမှာဟာတက်နိုင်တဲ့ဘက်ကနေလုံမဲဆိုတဲ့စိတ်နဲ့ကိုတက်နိုင်တဲ့ဟာကိုတက်တဲ့ဟာတွေတော့အကုန်လုပ်တယ်ကျမတို့ရဲ့ဒီလိုရက်ကြီးအဖွဲ့တွေပေါ့နော်ရက်ကြီးတော်လိုင်းအင်အားစုတွေကကိုပါကိုရက်တီရတာများတာကိုပါကိုရက်တီရတာများဆိုမိုင်းလုံးမို့လို့အတက်မိုင်းကွက်တိုက်ကက်တီရမ်းအစဟိုပေါ့နော်ကိုပါကိုရုန်းကန်ပြီးတော့ရှာဖွေပြီးမှဝယ်ကြရတော့ခါကျလိုအပ်ချက်တွေများတယ်ပေါ့ကျမတို့ရက်ကြီးအဖွဲ့တွေမှာတော့လိုအပ်ချက်တွေများတယ်ရှင်များတော့အခုလက်ရှိကတော့ရန်ပုံငွေရှားပါနေတဲ့အတွက်ကျမတို့ကလက်စိတ်ငုံတို့မြေပဲတို့စိုက်ရသေးတယ်အားလေးရင်းနဲ့စိုက်ပြီးတော့ရိတ်ခါကြီးမိုင်းလုံးမို့ရမ်းပေါ့လိုအပ်တာတွေအတွက်တစ်ဖက်တစ်လမ်းကနေပြီးတော့ရန်ပုံငွေရှားပြီးတော့အဲ့လိုလုပ်ရတယ်ခက်ခဲတယ်ပေါ့အရင်တော့ကတော့ပြည်သူတွေကထောက်ပံ့တာတော်တော်အားရစရာပေါ့နောက်ပိုင်းခုတော်လိုင်းကာလက2နှစ်ကျော်ကြာလာတဲ့အချိန်မှာပြည်သူတွေလည်းပန်းပြီတချို့ပြည်သူတွေဆိုရင်မီးရှို့ခံရတာနဲ့အိမ်ဖြက်စီးခံရတာနဲ့ဆိုတော့သူတို့စားဝတ်နေရေးဖြည့်ရှင်းဖို့နဲ့ပြန်လည်ထူထောင်ဖို့အတွက်သူတို့မှမနေရုံးကန်နေကြရတဲ့ကာလတွေဆိုတော့ဟိုပေါ့ကျမတို့လည်းပြည်သူတွေခက်ခဲရင်ကျမတို့လည်းခက်ခဲတယ်နော်အဲကြတော့ကျမတို့လည်းတက်နိုင်တဲ့ဘက်ကနေရုံးကန်ရတာပေါ့ပဲစိတ်ငုံနေစိုက်တယ်မြေပဲတွေအငှားလဲနှုတ်တယ်မြေပဲလဲစိုက်တယ်အဲ့လိုပေါ့ပေါင်းတင်လိုက်တယ်ပေါ့အဲ့လိုတွေနဲ့တော်လာကြီးအောင်မဲ့ရက်ကိုမျောလင့်ပြီးတော့ကြိုးစားရုန်းကန်နေကြတာပေါ့အောင်ကိုအောင်ရမယ်နိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်နဲ့ဘလို့အခက်အခဲဖြစ်ရင်ဆိုင်နိုင်ရမယ်ကြော်ဖြတ်နိုင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့ကျမတို့ကတော့လှုပ်ဆောင်နေရတာပေါ့ပြောတာမဟုတ်အောင်ဟုတ်တယ်ဆံပါရမယ်တို့မနိုင်လို့ဟိုကစိုးနာမင်းဒါတွေဟုတ်ပေါ့
တစ်ပြန်ဖွဲ့တော့မပြောလို့ပေါ့ကျမတို့အဖွဲ့ကဒီပြည်သူတွေဒေသခံတွေစီကနေဒါစင်ကြီးဘယ်လောက်ပေးရမယ်ဘယ်လောက်လူရမယ်ဆိုတာမရှိဘူးသူတို့လာလို့ရင်တော့ဟိုလက်ခံတယ်ပေါ့ဟိုဒီလိုတီးနှံပေါ်ခြင်းဆိုရင်တော့ကျမတို့ကဒီလိုပေါ့ဗာလေးလူပါအောင်လို့ပြောရင်လူတယ်ပေါ့သူတို့ကလူတယ်တစ်လားတစ်ခါတို့အဲ့လို2လတစ်ခါတို့အလိုကြီးသွားပြီးလစဉ်ကြီးကောက်တာတွေပါတယ်ကျတော့မရှိတော့အရန်ခက်ခဲတယ်ကျမတို့ကဒီစာဝတ်နေရေးကိုတစ်ခါဖြည့်ရှင်းရတယ်လို့ပြည်သူတွေကိုကာကွယ်ဖို့ခုနပြောတယ်လို့ကျမတို့စေကံဖွင့်ဖို့ကြောင်းဖွင့်ဖို့အဲ့ဒီကိစ္စတွေမှာလည်းကျမတို့ကမတ်တင်ငွေစိုက်ထုတ်ရတာရှိရပါတော့ကျမတို့မတ်တင်ရတာဟုတ်လားတတ်တာလည်းပေါ့ညခံလာတော့လည်းအဲ့ဒါအဲ့ဒီညတိရကူအမမလို့ကအခုလိုစစ်ကြောင်းဝေးတဲ့အချိန်လေးဆိုရင်ပေါ့ဒီကျမတို့ကဒီဒေတာရဲ့လိုအပ်ချက်ကျမ်းမာရေးပေါ့ကျမ်းမာရေးဆောက်ရှောက်မှုလေးတွေကိုတက်နိုင်တဲ့လောက်လုပ်ပေးတာပေါ့ဒီအခုဆိုရင်ဒီမှာလာသားအရွယ်လေးတွေကာကွယ်ဆေးမထိုးရသေးတဲ့လူတွေရှိတယ်ဒီဒေတာမှာကျမတို့နေတဲ့ဒေတာမှာပေါ့နော်ဒီကကိုဝင်ဆောင်အမျိုးသမီးတွေရှိတယ်ပေါ့ကာကွယ်ဆေးမထိုးရတဲ့ကိုဝင်ဆောင်အမျိုးသမီးတွေရှိသေးတယ်အဲ့လိုဟာလေးလည်းကျွန်တော်တို့ကကျန်းမာရေးဆောက်ရှောက်မှုပေးခြင်းနဲ့ပေါ့ဒီဘက်ဒေတာမှာဖြစ်တဲ့တုတ်ကွေးရသည်ဆိုတော့တုတ်ကွေးအဖြစ်များကြတယ်အဲ့ကျမှတုတ်ကွေးနဲ့ပတ်သက်တဲ့ယောဂလက္ခဏာတွေပါရှိလာပြီဆိုလဲကျွန်တော်တို့ကကုပေးရပေါ့စေကံလေးဖွင့်ပြီးတော့တခြားဖျားနာညောင်းညာကြိုက်ခဲပေါ့အဲ့လိုဟာလေးတွေဆိုလဲကျွန်တော်တို့ကတက်နိုင်တဲ့လောက်ပေါ့ကိုလုံးနိုင်တဲ့လောက်ကူညီပေးတယ်စစ်ကြောင်းထိုးလာတဲ့အချိန်လေးဆိုရင်တော့စစ်ရှောင်းနေနဲ့အတူစစ်ရှောင်းတွေကိုကယ်ထုတ်ပေးတယ်ကျန်းမာရေးဆောက်ရှောက်မှုလုပ်ပေးတယ်သူတို့ရဲ့စာဝတ်နေရေးအဆင်ပြေအောင်ကျွန်တော်တို့အဖွဲ့ကနေပြီးတော့ဦးဆောင်ပြီးတော့ဆောင်ရွက်ပေးကြတယ်ပေါ့အဲ့လိုတွေဆိုရင်တကယ်လို့စစ်ဖြစ်အဲ့လိုတွေဖြစ်ကြပြီဆိုရင်ပေါ့ကလေးတွေနဲ့အမျိုးသမီးတွေနဲ့တက်ကြီးရွယ်ဦးတွေနဲ့ဒါဒုက္ခရောက်ကြရတာပေါ့နော်အဲ့အတွက်ကျွန်တော်တို့ကစစ်အာဏာရှင်စနစ်ကြီးကိုအဲ့ဒါတွေမြင်ပုံမုန်းတယ်ပုံယွန်ရှာတယ်ပေါ့အဲ့လိုဖိုင်လိုက်ပြီအမတ်တရတခုကတော့အပေါ်မှာကျွန်တော်တို့တနည်းကနေဆိုရင်သူကဖះเจ้าတက်နေဆိုတက်ရနာတယ်ဟုတ်ပြီအဲ့နေကြငါတို့ခေါင်းလျှော်ရေးချိုးမင်းကလေးလို့နေကြမယ်ပေါ့ဂျုံကြီးလေးတွေဝေ့ပြီးတော့ဆိုခေါင်းလေးလျှော်ရေးချိုးတဲ့အချိန်လေးရင်လာတော့လုံကြီးချင်းကောင်းတင်ကြီးနဲ့တနက်ကြီးလွယ်တဲ့ပြီးတော့ပြေးကြရတာပေါ့ဘုံခုချင်းနဲ့ပြေးတယ်ဘုံခုချင်းနဲ့လည်းရောက်ဒိုင်မန်ထိုးဝင်တဲ့အချိန်မှာအထဲတွေကကောင်းလေးတယောက်ကစောင့်နေကျွန်တော်တို့ဝင်သွားတာအမျိုးသမီးက4ယောက်ဟုတ်တယ်မျိုးသမီး4ယောက်ကဒိုင်မန်ထိုးတဲ့ပြီးဝင်သွားတာလို့ပြင်စားနေတယ်ဆိုတော့အဲ့ဒီကလေးလေးဟာအမတို့အဲ့ကောင်လေးကသူဘယ်ပြေးလို့ပြေးရမှမသိဘူးသူကြောင်းနေပြီးတော့ပြီးကြောင်းမှာဟဲ့ရတယ်ထိုင်းနေရတယ်နင်အဲ့ဘက်သက်နေငါတို့ကဒီဘက်နေမှာရတယ်လို့ပြောတာမရတော့အဲ့နောက်တစ်ချင်းကိုသူပြောင်းပြေးတယ်အဲ့ဒါလေးကတော့အမတ်တရားလေးပေါ့ခေါင်းမှာလည်းဆက်ပြနေနဲ့လုံကြီးကလည်းရင်ခေါင်းနေနဲ့တနက်ကလွယ်ထားသေးရသေးမှာအဲ့ဒါတော့ကျွန်တော်တို့အပေါ်မှာတော့အမတ်တရားတစ်ခုပဲမှာတော့အမျိုးသမီးတယောက်အနေနဲ့အခက်အခဲတွေကတော့အများကြီးကြုံတွေ့ရတယ်ကျွန်မအရင်ဆုံးကကိုကမိခင်ဖြစ်နေတော့ကျွန်မရဲ့မိနစ်ကတာရှိတဲ့သားလေးဖြစ်ခဲ့ရတယ်ပြစ်ထားခဲ့ရတယ်တခါမှမခွဲဘူးတော့အဲ့ခံစားချက်ကြီးရတယ်အတော်ကြီးကိုနင်းအောင်ခံစားရတယ်ဘိုးတလောတော့ငါဆိုရင်လေသားလေးကအသေးအံတက်လူထားကျွန်မမသွားနိုင်ဘူးသူမကူညီနိုင်ဘူးပုံပြောတဲ့အခါမှာကြားလာမြင်တာမရတော့ဘူးမခံနိုင်တော့ဘူးသူပြောတယ်ခင်တော့အစမပြေဖြစ်ခဲ့ရတာပေါ့ကျွန်မနဲ့ဝင်နေရတယ်တွားတွေးခွင့်မရခဲ့ဘူးပေါ့ဒါမိခင်တယောက်ဖြစ်တဲ့အတွက်ခံစားချက်
ဒီမှာစူတောင်းယုံရတယ်လို့ဘာမှမတတ်နိုင်ခဲ့ဘူးပေါ့နောက်တစ်ခုမျိုးသမီးတွေဆိုပြီးတော့လေတချို့တွေကဘလို့တင်နန်းပြီးတော့ဟာမျိုးသမီးတင်နန်းဘာတက်လို့လဲဆိုတဲ့ဟာပေါ့တချို့တွေကလည်းဘာလုပ်နိုင်လို့လဲဆိုတဲ့ဟာတွေနဲ့တင်နန်းမှာတွေးလို့စမ်းတာကြုံရတယ်ပေါ့ရတယ်ဘလို့ပဲဆန်းကြိုက်တဲ့ဘက်ကဆန်းငါဒါတွေလုံမယ်ဆိုကြရစိန်ခေါ်မှုတွေဘာတွေဖြစ်လာနိုင်တယ်လဲကြိုတွေးထားပြီးသားဆိုပြီးအဲ့လိုလေးတွေလည်းကြုံခဲ့ရတာပေါ့နော်နောက်တစ်ခုကတော့ယောက်ျားလေးနဲ့မိန်းကလေးခွဲခြားမှာပေါ့ခွဲခြားတဲ့အမြင်တွေပေါ့အခုကျမတို့ရောက်တဲ့ဒေတာဆိုတော့တော်တော်ခေါင်တဲ့ဒေတာတွေဆိုတော့တော်တော်ခေါင်တဲ့ဒေတာမှာအခြေချရတာဆိုတော့မိန်းကလေးမြင်ရင်ကိုဟာဒါဘလို့လဲပေါ့ယောက်ျားလေးတွေအများကြီးနဲ့ဒီလိုတယောက်တည်းလားဆိုတဲ့ဟာတွေကရှိသေးရပေါ့နောက်ပိုင်းတော့တဖြည်းဖြည်းနဲ့ကျမတို့ဒီဒေတာမှာရှိတဲ့ဟိုဟာစီယုံရေးစင်တော့ပေါ့ပြည်သူတွေစီယုံရေးစင်တော့တဖြည်းဖြည်းနဲ့အမျိုးသမီးလေးတွေလည်းပါလာတာပေါ့အမျိုးသမီးစစ်တီတော်တွေလည်းပါလာတယ်အဲ့ဒီကြားမှာလှုပ်ဆောင်ချက်လေးချပြမှာသူတို့ပြန်ပြီးတော့အရင်တုန်းကတော့မတွေးဘူးယောက်ျားလေးကပါမိန်းကလေးကပါဆိုတာလည်းမတွေးတော့တာပေါ့ရှိတယ်အရင်တုန်းကတော့နောက်တစ်ခုကသွားကြပြီပေါ့ပွဲထွက်ကြပြီဆိုရင်လည်းမိန်းကလေးတွေနေခဲ့ဒါကြောင့်နင်တို့ဘာဖြစ်ရတာညာဖြစ်ရတာနဲ့အဲ့လိုတွေပေါ့အသိမခေါ်ကြတာတွေရှိတယ်ဒါပေမဲ့လည်းရေးကြုံရင်လည်းရုံးကြရတာပဲဒီအားလုံးကတူတူဝိုင်းပြီးတော့နောက်တစ်ခုစိုးတာတော့ဘာအောင်ဆိုကျမရောက်ခါစားတော့ငါပေါ့ဒီတမီးကလည်းနေတော့တယောက်တည်းရှိရပထမတော့ငါဒီဘက်ဖွဲ့မှာကျမတယောက်တည်းရှိရောက်မှာမြို့သား9ယောက်ပေါ့မြို့သမီးကကျမတယောက်တည်းရှိရောက်ခါကြတော့စင်ခေါ်မှုတွေရတော့ဘာလုပ်နိုင်လဲပေါ့ဆရာမဆိုတွေးလို့စမ်းတာလေးရှိရပေါ့တချို့ကြလဲအဲ့လိုလေးရောကြုံခဲ့ရတာပေါ့ဒါပေမဲ့အဲ့ဒါတွေကချက်ခံနိုင်ပါတယ်ကျမတို့တွားနေတဲ့လမ်းကြောင်းနဲ့ကျမတို့တော်လန်းနေတဲ့ဟာတွေနဲ့ဆိုင်ဒါတွေကမပြောပါတော့ဘူးပေါ့ကိုရွေးချယ်ခဲ့ရတဲ့လမ်းဆိုတော့လေကိုလျှောက်ရတာပဲခဏပြောတဲ့မိသားစုဆွန့်လွတ်ခဲ့ရတယ်ပေါ့အဲ့ဒါတွေကတော့မြို့သမီးတယောက်အနေနဲ့မိခင်တယောက်အနေနဲ့အမတယောက်အနေနဲ့သမီးကြီးတယောက်အနေနဲ့တော့ဘယ်လိုပြောမလဲသူတို့အားနာတယ်နားလဲနိုင်မယ်လို့လဲညှော်လဲမှာနားလဲပြီးမယ်လို့လဲညှော်လဲမှာဒါတော့အခက်ခဲလေးတွေတော့လူတိုင်းရှိကြတာပေါ့အဲ့အခက်ခဲတွေကိုညီဆိုင်ရမယ်ပေါ့ကြော်လွှားကြမယ်ပေါ့အားလုံးစီလုံးလုံးညီနဲ့ရုံးရင်ကျမတို့ဝေးကွာနေတဲ့မိသားစုတွေပြန်လဲဆုံစည်းနိုင်တယ်ပညာမသင်ရတဲ့ကလေးလေးတွေပညာသင်မှုခက်ခဲနေတဲ့နေရာတွေမှာပညာသင်ကြားနိုင်မယ်ပေါ့ပြန်လဲထူထောင်ရေးကာလတွေပြန်လဲလောက်ကြမယ်ပေါ့အဲ့ဒါတွေဒီစီလုံးဖို့ညီညွတ်ဖို့လိုတာပေါ့အဲ့ပန်းနိုင်ရောက်ဖို့တပန်နဲ့ညီပြီးတချီတဲ့ယုံကြရအောင်လို့ဒီမှာအနေနဲ့ပြောချင်လူကဲပဲဖြစ်ဖြစ်ကဖပါအဖပါလာပါပဲဖြစ်ဖြစ်ယူကြည်ပဲဖြစ်ဖြစ်တရင်တက်ဖွဲ့တွေပဲဖြစ်ဖြစ်ကျမတို့စီလုံးလုံးနဲ့ကြောချင်းကပ်ရင်ချင်းအပ်ပြီးအကောင်းဆုံးညီညွတ်နဲ့ပုံဖော်သွားမယ်ဆိုရင်တော့ကျမတို့ရဲ့ပန်းနိုင်ကြီးမဝေးဘူးလို့တော့ညှော်လင့်တာပေါ့ဒီသူတွေနဲ့အစိုးရNUG အစိုးရဆရာနာရှင်စနစ်လုံးကြီးဆရာနာရှင်တွေဒီမိုကရေစီရရှိရေးရဲတော်ဘုံမင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးက
ကျန်းဖက်စစ်ကောင်စီဟာလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးပြည်သူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်ကိုဒီတွေအားလုံးအသိပါဒါတွေကိုဘာကြီးကလည်းသိရှိပြီးကျန်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံကနေတစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform ဒါမှမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြဲအသုံးပြုပြီးသတင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာရေးစည်းစိမ်မှုမြန်ဆန်တယ်လို့လင်းမားတွေဝါဒဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်အကြမ်းဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေသက်သေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေကတစ်စက်အချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးကြပါတယ်။ official Facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official Twitter account လူအခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပါးရစေခင်ဗျာလေးသက်သမားငါဘယ်သူလဲနင်တို့သိကြမလို့ခရီးဆုံးမှာဘာရလဲဆိုပြီးနင်တို့တွေးနေငါတကယ်ရှိမိမှာရှောက်တဲ့ရွာဒီချို့တဲ့စီငါကာဝယ်ထားတဲ့ကလေးတွေတပ်ဖြတ်ခဲ့နေလို့မဟုတ်ငါဘိုက်ဖောက်စားခဲ့တဲ့အာနာယူတွေရှေ့မှာတော့လေးသက်သမားတွေနင်တို့ငါ့ကိုတွေ့တဲ့ကလေးတွေငိုကြပြီတော့
2023ခုနှစ်အောက်တိုဘာလ10ရက်နေ့မှာဖြစ်ပွားခဲ့တဲ့ဒိုင်းစာဖြစ်စဉ်အတွက်ကျွန်တော်တို့အမတန်ဝမ်းနည်းရပါတယ်။နစီကြီးရဲ့အတွက်နံပါတ်အတွက်လက်ရကုန်းအတွက်ဒိုင်စာကစစ်ဆောင်စကန်တွေပေးဆက်ခဲ့ရတာတွေက ကျွန်တော်တို့ရောခမည်းတော်မှာပါတာဝန်ရှိပါတယ်။ဆရာနာရှင်တွေရဲ့နှိမ့်နှိမ့်မှုတွေကြားထဲကနေအများဆုံးလွတ်မြောက်အောင်ကျွန်တော်တို့ခမည်းတော်တွေကစူးစမ်းရမှတာဝန်ရှိပါတယ်ကျွန်တော်တို့နောက်ထပ်တာမျိုးအဖြစ်ခံလို့မရဘူးကျွန်တော်တို့ရဲ့ကလင်းငယ်ကျွန်တော်တို့ရဲ့အာဇာနည်တွေကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့ရဲ့နေရဒေသတွေပေးဆက်ခဲ့ရတာတွေကျွန်တော်တို့ပြင်ယူကြဖို့အကောင်းဆုံးကိုယ်တိုင်ရွေးချယ်ရမယ့်အချိန်ကိုရောက်နေပါပြီတို့အိမ်တွေတို့မြို့တွေတို့လမ်းတွေတို့ရဲ့ကြော်စရာအတိတ်တွေတို့တွေရဲ့အနာဂတ်တွေမှာအနာရှင်စနစ်ဆိုတာဘယ်တော့မှမရှိရဖို့ခင်ဗျားတို့ကထောက်ဖို့အင်အားပဲပေးပါကျွန်တော်တို့ကတက်တက်ပေးပြီးပြန်ပေးပါမယ်အာဏာသိမ်းပြီးနောက်မှာတော့စစ်တပ်ပိုင်းတဲ့လုပ်ငန်းတွေကိုတပိတ်ပေါက်ကြဖို့တော်လိုင်းအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာဘီယာရောင်းအားဟာ46%ထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေရော့နေသွားနိုင်တယ်လို့ RFA ကိုပြောပါတယ်။စစ်တပ်ထုတ်မြန်မာဘီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်။စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲတုံ့ဆွဲတာဖြစ်တယ်။မပို့ဘူးပေါ့ဗျာ။မပို့ရင်မစားရုံမရှိတာပေါ့။ဒါပဲရှိပါဘန္နာရေးစစ်မျက်နှာဘန္နာရေးတိုက်ပွဲဟဲ့လို့ပြောရင်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စစ်မျက်နှာကြီးတစ်ခုဖြစ်တယ်နော်လက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံသုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိန်းသူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ရွှေဖြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံလိုက်ရပါတယ်ခင်ဗျာဘူးတပိတ်အယူတိုက်စဲနဲ့ဘူးတပိတ်အယူတိုက်စဲနဲ့ဘူးတပိတ်ဒီလိုအားလုံးစစ်တပ်နဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှည်အောင်လုပ်နေတဲ့ဒီသွေးစွန်းငွေမှန်သမျှကိုလူထုအားနဲ့တိုက်ခတ်မယ်တော်စံရေးအတွက်လိုအပ်နေတဲ့ဘန္နာရံပုံငွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ပြည်သူလူထုအပါဝင်တဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးဒေါ်လာရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူးပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဝိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ရဲ့ငွေဥပံမှာပါဝင်ပူးပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားစန့်ကျင်ရေးပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်မဝယ်ရေးအောင်တဲ့စီးပွားအားမတွေ့ကျဲတာချင်းကတော်လည်းရေးပဲအဲ့ဒါချင်းကတော်လည်းရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့
ကုန်စည်နဲ့ဝန်ဆောင်မှုညာကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တက်ပိုင်နဲ့နမ်းမြိုင်နဲ့စီဖြူဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ရေတော့ပေါ့ဟုတ်လားစစ်ကောင်းစီရဲ့ထုတ်ကုန်တွေကိုစစ်ကောင်းစီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမို့ပြည်သူတွေပါမနိုင်မဲ့ပွဲမို့စီးလုံးကြပါအားတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ပွဲစင်ကလွဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ပွဲစင်ကလွဲကြလွတ်မြောက်စေရမည် Federal Unit
စဉ်ကနေချွေဆိုပါရယ်စစ်ကောင်စီ lobby Telegram channel တစ်ခုဖြစ်တဲ့ကိုသက် channel ကနေပြီးတော့အကြောင်းအရာမှတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါတယ်အဲ့ဒါကတော့တောင်းတမတော် TNL ရဲ့ဘန်နာရေးမှုဖြစ်ပြီးတက်မဟာမှုအဆင့်ရှိသူတာအိုကျော်ကတီပေါ်တိုက်ပွဲမှာအဖွဲ့ဝင်20နဲ့အတူတိတ်ဆုံးသွားပြီလို့ရေးသားဖြန့်ချီနေတာပါအဲ့ဒီ post ရဲ့ပြန်တဲ့မှုက like 916 view 3900ကျော်နဲ့ share 62ခုရှိရာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်ရခါမှာတော့လွဲမနေတာကိုတွေ့ရပါတယ်တောင်းတမတော် TNL ရဲ့တရားဝင်သတင်းထုတ်ပြန်ထားတဲ့ page တွေမှာခုအကြောင်းအရာနဲ့ပတ်သက်လို့ဖော်ပြထားတာမျိုးမတွေ့ရသလိုအညီနောင်မဟာမိတ်3ဘွဲရဲ့ page မှာလည်းဖော်ပြထားတာမျိုးကိုမတွေ့ရပါဘူးအဲ့ဒီလိုပဲလွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာလည်းအခုအကြောင်းအရာနဲ့ပတ်သက်ပြီးတော့ဖော်ပြထားတာမျိုးကိုမတွေ့ရပါဘူးအဲဒါကြောင့်ကိုသက် channel ဖော်ပြချက်ကိုဖတ်ချက်အရကြည့်မယ်ဆိုရင်တော့အစဆုံးလောက်ချန်ဖန်တီးတင်ဆက်ချက်ပါသတင်းအကျဉ်းလားခွဲခြားသိမြင်ပြည်သူလူထုတရက်လုံးချင်းတဲ့ခံအခြေပေးမှာကေဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Missima နဲ့ DTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရာနဲ့ရရှိတဲ့ငွေတွေနဲ့တော်လှန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေတိုက်စာချုပ်ကိုတစ်လလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လည်း facebook.com/ourspringsHero Facebook page ကနေပတ်သက်ဆက်သွယ်ဝယ်ယူနိုင်ကြောင်းသတင်းစကားပါအပ်လိုက်ပါတယ်ရှင်